စစ်တပ်များရှုံးတော်မလားဆိုတဲ့ဗီဇာအတွင်းနဲ့ကေဘီဘဲကိုဂလန်ကန်ဆန်လုပ်ချင်တဲ့လူတွေပေါ်လို့ကြားတယ်။စစ်တပ်များရှုံးတော်မလားဆိုတော့ရှမ်းပြည်မှာစစ်တပ်ကနေပြည်ဆုတ်ပေးရတယ်ရခိုင်မှာနေပြည်ဆုတ်ပေးရတယ်အဟိုးဘက်တွေဒီဘက်တွေပေါ်အစတိုင်းပေါ့ဗျာတိုက်ပွဲတွေမှာစစ်တပ်ကနေရာဆုတ်ပေးနေရစစ်တပ်ရှုံးတော်မယ်ထင်တယ်ဆိုတဲ့ယုံကြည်ချက်နဲ့အမျှော်လင့်ချက်နဲ့စစ်တပ်ကိုဗာလဲဟိုဒီဘက်ကမတက်ဘူးလို့ဆုံးဖြတ်ကြတဲ့လူတန်းသားတချို့ရှိတယ်ကြားတယ်။အဲ့တော့ခမားတို့ကေဘီဘဲမတက်ဘူးဆိုရင်တော့မတက်ဘူးဆိုရင်တော့ကျွန်တော်တို့ပွင့်လို့ပြောအေးမတက်တဲ့ကေဘီဘဲမတက်တဲ့သေုပ်ဆောင်ပြီအစိုးရအနေနဲ့ဗာလို့ရတယ်ဆိုတော့ရှင်းရှင်းလေးဟယ်လိုအားလုံးပဲမင်္ဂလာပါဒီမနေ့ကမှကျွန်တော်တို့ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီမနေ့ရဲ့တရင်ကတော့ထောင်းစံအတိုင်းမနေ့ကမြန်မာနိုင်ငံတဝန်းစစ်ကောင်စီတပ်ဖွဲ့32ဦးသေဆုံးပြီး2ဦးအလင်းဝင်တယ်လို့သိရတော့စူပါ3ဦးပေါ့ကျွန်တော်တို့တွန်လိုင်းရေးပေါ်တွေက2ဦးကျဆောင်းသွားတယ်လို့ခေတ်သစ်မီဒီယာကဖော်ပြချက်ရသိရတယ်ပေါ့နော်ဆိုတော့နောက်ထပ်တရင်ကောင်းကတော့ဒီနေ့ရဲ့တရင်ကောင်းကတော့ကေဒါကတော့ရခိုင်ပြည်နယ်ကြော့တော်အခြေဆိုင်စစ်စင်ရေးကုကေမှုဌာနချုပ်ကိုလက်အုပ်ခံချင်းမြတ်တရင်ခမရ3ခွန်လေးတရင်ကိုရန်ဝီရ30ရင်းနဲ့တွန်းအပိသက်တင်ပိုက်လိုက်ပြီးဟုရခိုင်တတော်အေးကထုတ်ပြန်လိုက်တယ်တဲ့နော်အာနောက်ထပ်အဲမင်းပြခမရ3ခွန်ကိုကိုလည်းစစ်တိုက်နေစေလို့အာဆိုပါတယ်လို့သိရတယ်ဗောနော်ဆိုတော့ဒီဟာကမြန်မာနောက်ကနေတည်ထားတယ်ဟာနော်မသူတို့တင်ပတ်ပြီးနေလက်နဲ့ရထားတယ်ဟာနော်တစ်ချက်ကြည့်လိုက်ပါဦးနော်အဟမ်းအာဒီမှာတွေ့လားအဟမ်းနေတာမို့တော့ဘဘကြီးမြေအောင်လိုင်းရလူနော်အဟမ်းတွေ့လားဟွန်းဆိုတော့ဒီဟာကနောက်ထပ်တရင်ကတော့ကေဒါကတော့ရှမ်းပြည်နယ်မြို့ပန်းလောကန်ဒေသမှာကျန်းဖြတ်အွန်လိုင်းငွေလင်းလေကန်းဤအတိကတရခံဖြစ်တော့ပေစော့ချင်းအပါဝံဇေဥကိုစစ်ကောင်စီကတရုတ်ထံလွေပြောင်းပေးအပ်လိုက်ကြောင်းတရုတ်တရင်ဌာနမြတ်ကဖော်ပြချက်သိရပါတော့နော်။အာနေပြီးတော့လေစစ်တွင်တရုတ်အရေးကတရားခံမြတ်ကိုလေစစ်ဖြန့်လာဖမ်းသည့်သိရတယ်ပေါ့နော်။ဆိုတော့ဒီဟာကမြို့အောင်လန်ကတော့သူနဲ့ဘလိုပဲပေါင်းပေါင်းနော်။အာသူမျက်နှာသာရဖို့အတွက်သူ့ရဲ့အပေါင်းဖော်တွေကိုမြို့အောင်လန်နဲ့ပေါင်းရင်တော့မင်းတို့ဘဝလေဒီလူတွေရဲ့အတန်းကိုပဲဖြစ်မှာဆိုတော့ဒီမှာကြည့်လိုက်ပါဦး။တစ်ချက်ကြည့်လိုက်ပါပေါင်းနေတကွ။အာတရုတ်တွေကဖမ်းနေတာနော်။မြောလာကဖမ်းပေးနေတာတင်ပါတယ်ကဲဆိုတော့ဒီမှာကြည့်ပါဟမ်အဲဒီမှာပေစော့ချင်းဟမ်ဒီမှာသူ့ရဲ့ပေါင်းဖော်တွေပေါ့နော်ဟမ်တော့ကြိုက်မြောလာမှာပါတော့မှာနော်ဒီမှာတေချာကြည့်ဟမ်ဟမ်လာခေါ်တာနော်တရုတ်လေရင်နဲ့ဟမ်ဟမ်ကဲဆိုတော့မြောလာနဲ့ပေါင်းနေတဲ့လူတွေမင်းတို့ဘဝကမတွေးရစရာပဲနော်ဒီမှာကြည့်လိုက်ဟမ်ကဲနောက်ထပ်တရင်ကတော့ကဲအာနာစင်စနစ်ဆက်ကျင်ပြီးဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ရေးမစ်ဆွေများနဲ့အတူပူပေါင်းချိန်တက်မယ်ဟု SSPP ကကြေညာလိုက်တယ်တော့ဒီနေ့ညနေပိုင်းပေါ့နော်ကဲဒီတရင်ကတော့စစ်ကောင်စီလက်အုပ်တွင်မပေါင်တင်သည့်နိုင်ငံရေးပါတီများအနေနဲ့တနိုင်ငံလုံးအတန်းအတာပြန်လှောက်ရှက်မဲ့ပါတီများအတွေ့ပါတီဝန်အင်အားတသိန်းရှိရမည်ဆိုတဲ့အချက်ကို5000အထိရှုတ်ချပေးလိုက်တယ်လို့သိရတယ်ပေါ့နော်ဆိုတော့မပေါင်မတင်တဲ့ပါတီများ၏ပတ်စံမှုများကိုလည်းတင်းယူမဲ့ကန့်သက်ချက်များလည်းထပ်တိုးလေတော့သိရတယ်ဗောနော်ဆိုတော့စစ်ကောင်စီကဘယ်လိုလော့တော့မလို့သူတို့ရဲ့ချင်းတွေကတော့เนาะအဲ့ဒီနိုင်ငံရေးပါတီတွေကိုမဆုဆောင်လူမဆုရနိုင်တဲ့ပြက်မဆုရနိုင်တဲ့လူတွေကိုပြန်ပြီးရှော့ပေးတယ်ဗောနော်ဆိုတော့နောက်ထပ်တရင်ကတော့ကဲဆန္ဒရှင်အတွေ့ပန်းချင်းချင်းစစ်မတက်လို့တပြန် PNO ပြည်သူစစ်တူလက်နဲ့နဲ့တကွအလင်းဝင်လာတော့သိရတယ်ဗောနော်အဖန်းရှိရရှိတော့ဘီသူစစ်တောင်းဦးကိုလေအသက်ရှင်ခွင့်ပေးမိတဲ့နော်ဒီမှာမနေ့ကကျွန်တော်အေးဒီဟာကအလင်းဝင်တဲ့လူဗောနော်ဆိုတော့ဒီဟာကမနေ့ကဟိုတနေ့ကကျွန်တော်ပြောတာဗောနော်ဆိုတော့သူတို့ဖမ်းမိထားတယ်ဆိုတော့ကဲဒါကတော့ဒီမနေ့မှာကျွန်တော်ရရှိနိုင်တော့သိရှိနိုင်တော့တရင်းလေးကိုပြန်မျက်ဝေပေးတာဖြစ်ပါတယ်ဆိုတော့ဒီနေ့ကြည့်ရမယ့်ဗီဒီယိုကတော့ကဲဒါကတော့နဖက်ကစခန်းသိမ်းတပ်ပွဲမှာလက်နဲ့ကြီးနေနေငယ်ဆုံးအလက်300ခန့်ကိုကျင်အသိစရနိုင်တဲ့ရွတ်တန်တဲ့တကွပေါ်ပြဟာကိုကျွန်တော်နဲ့တူပြန်ပြကြည့်ကြရအောင်နော်ဒီပါမြန်စလတ်မြန်စလတ်ဟယ်လိုနေရမောင်းနော်ချမ်ပါချမ်ပါဘုံလေးကပဲတွေ့လားတွေ့လားမင်းအောင်လိုင်းရဲ့လို့
ไงเนาะใช่ป่ะอืมใช่ป่ะเนี่ยดูดีอ่ะเนาะอืมได้ป่ะคู่อ่ะไปตามมาตามเนี่ยแล้วคล่องกลับไปอืมเดี๋ยวนะก็ทบไปดูแลนิดนึงดูแลอยู่เปลี่ยนเองก็ทบไปวิดีโอว่าดีโลนะไปทำบ่เนาะอะไรน้อมาดีเนี่ยจี้ยามวิดีโอว่าเราจอมโยมิงกับอนุปัญญาฤกษ์ชิ้นช่อในวิดีโอฟังตะบ่โอ้จนเราเนี่ยดูเปลี่ยนไปจี้จี้อ่ะเนาะเราจนอเปยนี่2คู่ไปเยอะจิเด้อะล่ะบาเลยซอติ่เฉ็ดก็ไม่จาเกินFavorite ตัวนี้มาแกรีบิ้วก็ฉิอือฮึแกรีบิ้วปี้ปวยก็ตัวเย็ดเนี่ยပြောมั้ยဆိုရင်ဒီနေ့30နေဆိုတော့31 1 2 3ရက်ပဲကျွန်တော်ဒီ3ရက်အတွင်းမှာသူပြရှင်နေဘာလို့ကြာမလဲဆိုတော့မင်းကဥပြရှင်အားလုံးကျွန်တော်မင်းခင်ဗျားတို့ဘာလို့ကြာမှာလဲလောက်ဆက်မှာဒီရှေ့ရဲ့ဘိုင်းနေမှာလဲဥပြရှင်နေแกรีบิ้วနဲ့ပတ်သက်ပြီးတော့ပွဲလေးတွေနဲ့ဆူတယ်အာဘသူတွေရတော့မယ်ဘဝကြီးရတော့မယ်ဟိုလိုဖြစ်တော့မယ်ဒီလိုဖြစ်တော့မယ်ဆိုပြီးတော့ဝါရဖြန့်ချီရန်ရတဲ့ပုံစံမျိုးစုံလုပ်ခဲ့ကြတယ်လုပ်ခဲ့ကြတယ်ရမရတော့မသိဘူးပေါ့ဒါမဲ့ဒီနေ့ကယ်ရီပွဲကိုလည်းဒီလိုပဲလုံးကြီးလုံးကြီးလုံးကြီးနဲ့အခုတချို့တော့ကယ်ရီပွဲနဲ့ပတ်သက်တဲ့သတင်းစာတာတွေထွက်နေဘလို့ဖြစ်ရလဲလုတ်တင်တာတွေလုတ်တာတွေရောမလုတ်တင်တာလုတ်တာတွေရောသတင်းစာတာတွေထွက်နေဘလို့ကြီးအဲ့ဒါခမလို့ကိစ္စသို့တော့ကယ်ရီပွဲခမတက်ကြမှာလားမတက်ကြဘူးလားဆိုတော့မင်းကတချို့တွေကလည်းဗာလဲဆိုတော့စစ်တပ်များရှုံးတော်မလားဆိုတဲ့ဗီဇာအတွင်းနဲ့ကယ်ရီပွဲကိုဂလန်ဂလန်လုတ်ချင်တဲ့လူတွေပေါ်တယ်ကြားတယ်စစ်တပ်များရှုံးတော်မလားဆိုတော့ဒါရှမ်းပြောင်မှာစစ်တပ်ကနေပြည်ဆုတ်ပေးရတယ်ရခိုင်မှာနေပြည်ဆုတ်ပေးရတယ်အဟိုဘက်တွေဒီဘက်တွေပေါ့အစတိမောဗျာတိုက်ပွဲတွေမှာစစ်တပ်ကနေရာဆုတ်ပေးနေရစစ်တပ်ရှုံးတော်မယ်ထင်နေဆိုတော့ယုံကြည်ချက်နဲ့အမျှော်လင့်ချက်နဲ့စစ်တပ်ကိုဗာလဲဟိုဒီဘုတ်ကမတက်ဘူးလို့ဆုံးဖြတ်ကြတဲ့လူတန်းသားတချို့ရှိကြားတယ်။အဲမတက်ဘူးလို့စဉ်းစားနေလူရှိကြားတယ်။အဲ့တော့ခမတို့ကယ်ရီပွဲမတက်ဘူးဆိုရင်တော့မတက်ဘူးဆိုရင်တော့ကျွန်တော်တို့ point လေးပြောအဲမတက်တဲ့ကယ်ရီပွဲမတက်တဲ့သေုပ်ဆောင်တွေပေါ့နော်ဟိုဖိတ်ပါလေးနဲ့မတက်တဲ့သေုပ်ဆောင်တွေပေါ့မဖိတ်လို့မတက်တာတော့ထားပါတော့ဗျာ။ဖိတ်ပါလေးနဲ့မတက်တဲ့သေုပ်ဆောင်တွေကိုတော့အစိုးရအနေနဲ့ဗာလို့ရဆိုရှင်းရှင်းလေးမင်းရဲ့မင်းတို့ရဲ့ကဏ္ဍနဲ့ပတ်သက်တဲ့ပွဲတော့မင်းတို့မတက်ဘူးဆိုရင်တော့ okay ဘာမလို့မင်းတို့မှတ်ထားရနော်လို့တယ်ပြီးတော့မင်းနီလေးတိုင်းတာမတိုင်းတကူထောက်တာပဲဆိုဒီကောနော်ကျောင်းမီပြောတာကနော်စစ်ကောင်စီရဲ့စစ်တပ်တွေကလောက်မှာတကယ်လောက်မှာနော်တကယ်လောက်မှာဒါမျိုးလုပ်လို့ရှိရဆိုတော့မှတ်ထားရုံပဲလေနော်လို့ထားလိုက်တာနော်လို့ထားမှတ်ထားရဒါမျိုးလုပ်လို့ရှိတယ်အဲ့တော့ဒီကောင်ကနောက်ဆိုရင်ဒီကောင်ကိုနောက်ပွဲကြရင်နောက်နိုင်ငံတော်ပတ်သက်တဲ့ကိစ္စတွေလာပြီးတော့မဖားဖို့ရအောင်မကြိုးစားနဲ့အဲ့ကြောင့်တော့မှလာမတက်ဘူးအဲ့ကြောင့်တော့မှလာမှာဖြစ်နေမင်းတောက်ကောက်တော့မှလာပြီးတော့ကဲပေါင်းကူပေါင်းလာမလို့နဲ့တချို့အမှုပြရှင်တွေရှိတယ်ကျွန်တော်ကိုယ်တိုင်မျက်မြင်ကိုယ်တွေ့ပါတချို့သောစားတခါလဲဟိုလှုပ်တော့ရတော့လက်သုံးချောင်းလေးထောင်းအကြီးကြီးရှောက်ပြောပရိပရာကြီးရှောက်ပြောတောင်းပြောမြောက်ပြောမိုးပြောကျိုးပြောဒီဇိုင်းနှဆောက်ကောင်ရစရာမရှိအောင်လုပ်ခဲ့ကြတဲ့သူတွေချုပ်ခန်းနဲ့ရောက်ထောင်းနဲ့ရောက်ငါးငါးရည်နဲ့ပါအမှုတွေဖြစ်ပုံလုံးဖြစ်ကောတခါလဲဝင်းကြီးဝင်းကြီးရဲ့အခန်းရှင်းမှာလက်အလေးချီးပြီးတော့တခါလဲနင်းနေညာစောင်းကြတဲ့လူတွေအရှက်လည်းမရှိပြောလန့်စမ်းအရှက်လည်းမရှိပြောလန့်စမ်းပါပြောလန့်စမ်းပါနော်ဂျုံမင်းမင်းပြောလန့်စမ်းပါအဲ့ဒါတော့နော်နဖက်ကြံတယ်နော်ပြည်သူတွေကိုကတိမတီးတဲ့လူတွေကိုဂျုံမင်းပြောလန့်စမ်းပါကဲရှက်ကြောလေးလည်းပြတ်နေပြီအေးဘောပြတ်မှာဘောအဲ့လိုလူမျိုးတွေရှိခဲ့ဘူးဒါကြောင့်အခုခုနနားဆောက်ကောင်ပုံကန်ကြနေလို့အခုတွေအဆပုံကန်မလားအပြတ်ကိုကန်မလားမကန်ရဘူးဆိုလေဟိုလိုလိုဒီလိုတော့ခမရဟိုလာပြီးတော့ကိုခွားလိုဒီခွားလိုဟိုလိုမျိုးတော့ကိုအနုပညာရှင်ဗီဇနဲ့မပြရဘူးညနာနှစ်ဖက်သုံးဖက်ရှင်းသမျှအပေါက်ပေါင်းများစွာနဲ့ဟိုရှင်းသမျှအပေါက်ပေါင်းများစွာနဲ့မြင်တဲ့အချက်မျိုးနဲ့မလုပ်ကြဘူးမလုပ်ကြဘူးလို့လေပြပြရှင်တွေကျွန်တော်စောင့်ကြည့်နေတာအများနဲ့စောင့်ကြည့်နေတယ်ပုံလည်းပြောတာခမရတို့ကျွန်တော်စောင့်ကြည့်နေတယ်ခမရတို့လည်းကျွန်တော်စောင့်ကြည့်နေတယ်ဘာလို့စောင့်ကြည့်လဲခမရတို့ကလူတို့ကိုလူတို့ကိုအစိတ်တော့ပေးနိုင်တဲ့အုပ်စုတွေဖြစ်နေတယ်ကျွန်တော်စောင့်ကြည့်တယ်ခမရတို့ကလူတို့ကောင်းကျိုးပြုနေရင်ကျွန်တော်ဘာမှမပြောဘူးအစိတ်တော့ပေးနိုင်တာမလို့စောင့်ကြည့်တယ်ခမရတို့အစိတ်တော့ပေးတဲ့နေ့တောက်ဆောင်ကျွန်တော်ပြောကိုတလောရပဲကြည့်ဘာလဲစုတ်ဆိုင်ဆိုတာဘာဆိုတာအမျိုးသမီးအဲ့ဒီအမျိုးသမီးရုပ်ရှင်စီရင်ကဘာမှခေါ်ပြောဘူးလားမသိဘူးလူသားသူကြတဲ့မှာပြောမချမကောင်းကြော်မကောင်းနေပြမီဒီယာနဲ့ဖြည့်ပြီးဖြည့်တယ်ပြီးတော့အဲ့ဒီမီဒီယာအဲ့ဒီမီဒီယာကိုတပြန်ကြားရတယ်ခေါ်ပြီးတော့ပြောမှာမင်းတို့နောက်ဆိုဒါမျိုးဖော်ပြလို့မရဘူးလို့ဆိုတော့တားနေရမှာပြန်ကြရတားမြန်မှာခေါ်ပြီးတော့အဲ့ဒီမီဒီယာတွေတားမှာဖျောက်နေမင်းတို့ဒါမျိုးခွဲပြနေစီးကနေပေါင်းကြော်နေပြီးတော့ကျင့်ဝတ်စီကကြော်နေပြီးတော့ပြောရမယ်ပြီးရင်မီဒီယာကောင်စီကနေပြီးတော့အဲ့ဒီမီဒီယာတွေစာပုတ်ပြီးတော့မင်းတို့ဒါမျိုးမဖော်ပြအောင်တော့ဒါဟာအကြောတော့ဖြစ်နေတော့မရအောင်တော့ဆိုတော့တားရမှာကောင်စီကလည်းစာတော်ကောင်မတူဘူးပြန်ကြရရလည်းဘာမှမပြောဘူးရုပ်ရှင်စီရင်ကလည်းအဲ့ဒီဖြေတဲ့အမှုပြန်ချင်းဘာတစ်ခုမှမပြောဘူးဘာမှမပြောတာကနော်အဲ့ရမီဒီယာတွေကစစ်တပ်တွေကိုဖုံးပေးနေတာနော်အာပြည်သူတွေကိုကျင့်ထက်နေတာကိုချင်းတိနော်မင်းတို့လည်းသိပါတယ်နော်ဒီမှာကျုံမမင်းကတော့ထပြောနေပြီထပြောနေပြီเนาะကိုမဖြေရမှာဗျာတောက်တောက်ကိုလဲနေပဲဖြေထားတာမီဒီယာပေါင်း၄၅၆ခုခုလုံးပါဖြေထားလက်ပြပြင်းနေတွေပါရှောက်ပြောတာ
ပုတ်ရတယ်ဗျာ။ရုံဖို့ကောင်းအောင်ကောင်းတယ်ဗျာ။နားထောင်လို့ကျွန်တော်နားထောင်လို့ဘုရားလာတယ်။အဲ့ဒါကိုနားထောင်ချင်တာပြည်သူတွေအဲ့လိုခေါင်းကြီးမှာပြုံးနေအောင်စာထားလိုက်သေးတယ်။အမလီမြတ်စွာဘုရားကျွန်တော်ကြည့်ပြီးတော့တော်တော်ကြောက်စရာကြီးပဲ။ဒါကြောင့်ဒါတွေကတားရမယ့်ကိစ္စတွေတားကြမှာနော်။ဒါအမှုရရှင်နေတယ်ဗျာ။ရှက်ဖို့လည်းတင်းတယ်ဗျာ။ရှက်ဖို့တင်းတယ်။ကိုယ့်အကူဗျာခုကိုပြောရင်ဗျာကျွန်တော်မကောင်းပါဘူး။တချို့လူရရှင်တွေတော့တောင်းပါတယ်။ဒါပေမဲ့တချို့တွေကိုပြောတာ။ကိုယ့်အကူပြည့်စာဆန်တာဆန်လို့ရတယ်။ဒါပေမဲ့အများပြည်သူရဲ့ပြတ်ရုပ်ဖြစ်နေရှိနေတဲ့သူတွေကပြည့်စာဆန်နေလို့နာတော့ယုံဖို့ကောင်းတယ်။နည်းနည်းစဉ်းစားကြအောင်နော်အဲ့ဒါတော့နောက်ကလေးပြောပဲမထော်မနှက်နေကိုကိုကြီးမတက်ချက်မတက်ဖက်ထွက်ပြေးမဲ့ကောင်းနေပေါ်လာလိမ့်မယ်ကျွန်တော်စောင့်ကြည့်မှာကဲပြောကျွန်တော်လက်ခဏတို့ရှိနေမှာမပူနဲ့အပေါ့ဝါတို့ခဏတို့ကြည့်နေမှာဘယ်သူဘယ်မျက်နှာဘယ်ချိုးချိုးပြီးဝင်သွားလဲဆိုတော့ကျွန်တော်လောက်တော့ချောင်းပါနော်တကယ်ပါခဏစောင့်ကြည့်ချောင်းပါဘယ်မင်းမင်းသားဘယ်မင်းသားဘယ်သူကမျက်နှာပေါက်ကဘယ်လိုချိုးသွားလဲဘယ်သူနဲ့တွေ့ချင်မျက်နှာဘယ်လိုပြောင်းသွားလဲကြည့်မှာမပူနဲ့ခဏတို့ကြိုးပြီးသတိပေးထားတာတက်ခဲခဏတို့ကျွန်တော်ကြည့်မှာခဏတို့လည်းကျွန်တော်ကြည့်ခဏတို့လည်းကျွန်တော်ကြည့်မယ်ကျွန်တော်မျက်လုံးတဲတဲ့ကြည့်အောင်ကြည့်ကျွန်တော်တို့တဲကြည့်မှာဘာလို့လဲဆိုခဏတို့စောင့်ကြည့်နေတယ်ခင်ဗျားတို့ကမထိန်ပြက်မဲ့အုပ်စုမထိန်ထိန်ဒါတော့ပြောနေတာပျက်တဲ့အုပ်စုဗျာမထိန်ပိုပြက်တဲ့အုပ်စုအဲ့တော့ဘာမှမဖြစ်ဘူးပြောမှာအခုပြန်ကြည့်ကဲပြုတ်သုံးရက်နေမတက်ဘူးလားဘယ်သူတွေမတက်လဲကျွန်တော်မှတ်ထားတယ်တက်လားမှတ်ထားတယ်အစိုးရမလို့ကျွန်တော်လုပ်တယ်ရှင်းတယ်ပြက်တယ်ကျွန်တော်တော့နော်ရေးမှာပြီးပြောမှာကျွန်တော်တို့ကပြက်ပြက်တယ်အဲ့တော့အခုပြန်ရှင်းနေစောင့်ကြည့်နေတယ်ခင်ဗျားတို့ဘာလုပ်ကြမလဲမေးကြည့်ရှင်းတယ်သုံးရက်ပဲကျွန်တော်တယ်31ရက်နေ့ sorry သုံးရက်နေ့ကဲပြုတ်ဖေဖော်ဝါရီ3ရက်နေ့နော်အဲ့မှာဆုံးကြတာပေါ့အခုပြန်ရှင်းနေကိုကျွန်တော်ကြိုးပြောထားတာနော်ဆုံးကြတာပါဒီမှာနော်ကဲဆိုတော့ကျော်မင်းမင်းကခုနပြောတဲ့ဟာကဘောနော်အာအဲ့ဒီမီဒီယာတွေကိုဘာမှမပြောတော့ဘူးလားဆိုတော့ပြောတဲ့ဟာကဘောနော်အဲ့ဒီမီဒီယာတွေကခုပြည်သူတွေကိုဝန်ဝေဝါးနေအောင်ပြည်သူကျွန်တော်မြန်မာနိုင်ငံဘာမှမဖြစ်တယ်လို့ဘောနော်အာဒီတန်းပဲဟာဘယ်လိုပြောမလဲဒီကျွန်တော်မြန်မာနိုင်ငံကအရန်ကိုအေးချမ်းနေတယ်လို့အာဖြစ်အောင်စစ်တပ်တွေကအာတမိတကာကိုလွတ်ပေးထားတာဘာမှမလုပ်ဘဲနဲ့အဲ့ဒီလူကိုအာကျွန်တော်ဘက်ကတော့အမေတန်ပြောနေပါတယ် NC တို့အာမျိုးမျိုးအများကြီးနော်ဆိုတော့ထဲတော့မပြအများကြီးတော့မပြောတော့ပါဘူးเนาะဒီချနေနားထောင်ကြောက်ဘုံမဒါတခုပေါ့ကြည့်ကျွန်တော်ဒီနေ့အပေလေးရတခုပဲဘာမှမဟုတ်ဘူးအဲ့ဒါတော့ဟိုဗာလဲဦးမေအွန်လိုင်းကိုထောက်ခံပွဲတွေလုပ်ကြတော့မယ်ဦးမေအွန်လိုင်းအာနာယူတာကိုလက်ခံတဲ့ပွဲပေါ့ဗျာကျင့်ပါကြတော့မယ်ဘယ်သူလဲဆို NGG ကလူကြီးကျွန်တော်အဲ့လိုပဲကောက်ချက်ဆွဲဗာလို့သိရလာမဲ့ February 10ရက်နေ့ဟာတဲ့စစ်တပ်အာနာရယူမှု3နှစ်ပြည့်သူတို့ကစစ်တပ်အာနာသိမ်းမှုပေါ့3နှစ်ပြည့်တဲ့နေ့ဖြစ်တယ်ပေါ့ဗျာเนาะအဲ February 10ရက်နေ့အဲ့တော့အဲ့ဒီနေ့မှာတဲ့အတန်တိတ်တပိတ်နဲ့အဖျော်လှရှောင်းမှုတွေပြုလုပ်သွားမယ်တဲ့ဆိုပြီးတော့အမှသူတို့ရဲ့ဒီဗာလဲအထွေထွေတပိတ်ပေါင်းစပ်ညီနိုင်အဖွဲ့တို့ GSCB တို့စသဖြင့် NUG ဘက်တော်သားတွေအကုန်လုံးအမှစပြီးလော်ဘီလုပ်နေကြပြီပေါ်တင်နေကြပြီကျွန်တော်ကအဲ့ဒါကိုကြည့်လိုက်တယ် February 10ရက်နေ့ကိုအတန်တိတ်တပိတ်ဆိုတော့ဩဒါဆိုဦးမေအွန်လိုင်းအာနာယူထားတော့အတန်တိတ်ပြီးငြိမ်းပြီးတော့ထောက်ခံပေးတာအမေကျော်မင်းမင်းကနော်ပုတ်ခရရပြီးတော့ကလင်ကကြစ်စကားတွေပြောတတ်တယ်နော်အာအဲ့လိုမျိုးစစ်တဲ့ကိုရှိနေလို့နော်ဆိုတော့အာအဲ့ဒါကဒီတနေ့ထဲလောက်တာမဟုတ်เนาะတို့အတန်တက်တပည့်လွန်နေတာကကြာလာပြီเนาะအာဒီတအာဒီဒီနှစ်ထဲပဲလွန်နေတာမဟုတ်အမင်းကလောက်နေတာအဲ့လိုတော့ဂျုံမင်းကူတန်ကတော့မင်းအွန်လိုင်းကိုထုံးပခံကြောင်းเนาะအမစပြောနေပြီပေါ့เนาะအာကျွန်တော်တို့အဲ့ဒီအတန်တက်တပည့်ကတော့အာလို့ပြောမလားဂျုံမင်းပြန်ပြီးရှင်းပြပြပေါ့เนาะသိချာနားထောင်ဦးမေအွန်လိုင်းကိုထောက်ခံတဲ့ပွဲလုံးမချင်းပါမယ်ဆိုတဲ့အဓိပ္ပာယ်ပေါ့ကျွန်တော်အဲ့လိုပဲကောက်ယူတယ်ခင်ဗျားတို့ကသာအတန်တိတ်ပြီးစန့်ကျင်နေတာပြောတာဆန့်ကျင်နေဆိုတော့အတန်တိတ်ပြီးဆန့်ကျင်လို့ကဘာမှတခါမကြဘူးအဲ့တော့ဗာလဲအတန်တိတ်ပြီးတော့ထောက်ခံပေးနေတယ်ဆိုတော့တပိတ်ဘယ်ကောင်ကလော်ဘီလုပ်ပြီးအဲ့လိုကြက်တင်ဂျင်းထဲလေလို့ပြီးအယူရဲလူတွေဂျင်းမိပြီးတော့အခုတရက်ဒီမှာကြည့်နေအတန်တိတ်တပိတ်ဆိုပြီးအတန်တိတ်တိတ်ကြအောင်မယ်အဲ့တိတ်တဲ့ကောင်တွေကအဲ့ဦးမေအွန်လိုင်းကိုထောက်ခံကြတဲ့သူတွေဖြစ်ပြီးအတန်တိတ်တဲ့ကောင်တွေကဦးမေအွန်လိုင်းကိုထောက်ခံကြတဲ့သူတွေဖြစ်ပြီးတော့ကျွန်တော်တို့သူတို့ကမန္တန်တော့လို့နော်အာပြည်သူတွေကိုမန္တန်တော့လို့အခုလိုပြန်ပြီးပြည်သူတွေကိုမခံမရက်နိုင်အောင်ဖြစ်နေအောင်ဗောနော်အဲ့လိုမြွန်လာကိုမထောက်ခံဖို့ဆိုပြီးမပြောလာအောင်တမင်တကပြောနေတာဗောနော်ကျုံပုံမတို့ကတမင်တကလောက်နေတာအဲ့ဒါမခံမရက်အောင်နိုင်အောင်ဖြစ်နေအောင်ဗောနော်အာပြည်မြောင်ရလောက်ဆေးချင်လာတော့ဦးမြောင်လိုင်းနေမလိုင်းနေမသိဘူးကျွန်တော်တို့အတန်ထွက်နေမှာနေရင်ထွက်နေတာအဲ့တော့ကျွန်တော်တို့ကတော့ထောက်ခံခြင်းမထောက်ခံခြင်းမရှိဘူးပြီကျွန်တော်ကကိုယ့်လိုကိုယ်လိုအဲ့လူတွေကအတန်တိတ်တယ်ဆိုတော့ဦးမြောင်လိုင်းအာနာယူတော်သူကကြိတ်ပျော်နေတဲ့ဘောအတန်တိတ်တယ်နော်နောက်တစ်ခါဗာလဲဟိုအလံဖြူဆိုတော့ဗာလဲအလံအဖြူလေးတွေဆိုတာနော်အာအဖြူအောင်လှူရှားမှုပေါ့ sorry အဖြူအောင်လှူရှားမှုတွေအဖြူအောင်လေးတွေပေါ့လက်ပတ်လေးတခုပေါ့ပြန်ပြောအဲဒါဆိုအဖြူအောင်ဆိုတော့ဦးမြောင်လိုင်းကဖြူစင်တန်ရှင်းနေဆိုတော့ပြတ်တာခြင်းတဲ့ဘောပေါ့အဲဒီလိုအာနာသိမ်းမှုကအဖြူအောင်လေးပါဖြူစင်တန်ရှင်းပါလေဆိုပြတ်တာခြင်းတဲ့ဘောပေါ့အဲ့လိုမျိုးလားမသိဘူးကျွန်တော်တို့ကြောင်းမြန်ပဲကောက်တယ်တချို့ NUG ရဲ့လိုရတွေကကြောင်းမြန်နေကောင်းစရာတွေကြီးပဲသူတို့ကိုယ်တိုင်ဦးမေအောင်လိုင်းကိုထောက်ခံနေကြသလားတော့ကျွန်တော်မသိဘူးဗျာကျွန်တော်စဉ်းစားနေကျွန်တော်တို့ကကျွန်တော်တို့ကပြောနေသူတို့ကဦးမေအောင်လိုင်းကိုသူတို့ထောက်ခံနေကြလားမသိဘူးတကယ်ပဲကျွန်တော်လည်းအော်နေပြီနော်အဲ့တော့ကျွန်တော်တော့ပြောပါမယ်အသွေးမအေးတဲ့ဗာလဲဟိုပြတ်သားမယ်အတန်တိတ်တပိတ်အသွေးမရောပြတ်သားပြတ်အတန်တိတ်တပိတ်လို့ပြောတယ်မလားကျွန်တော်ဆန့်ကျင်ပဲတွေးပါမယ်ဦးမေအောင်လိုင်းကိုထောက်ခံတဲ့တပိတ်လို့ကျွန်တော်တို့မြင်ပါတယ်ဘာလို့ဆိုခင်ဗျားတို့အတန်တိတ်နေတာဦးမေအောင်လိုင်းကိုထောက်ခံတာပါပဲအဲ့လိုပဲအဖြစ်လက်ပတ်ကလေးပတ်တာအဖြစ်လေးကင်နေဆိုတာ
ဦးမေအောင်နိုင်ရဲ့အာနာသိမ့်မှုဟာအာနာရယူမှုဟာဖြူစင်တန်ရှင်းပါတယ်လို့ပြတာရရောက်တယ်လို့ပဲကျွန်တော်တို့မြင်နေကြတာခင်ဗျားတို့အဲ့လိုပဲကျွန်တော်တို့ sentiment မြင်တယ်ခင်ဗျားတို့ကိုယ့်ကိုယ်ကိုစဉ်းစားပြီးတော့နော်ကဲအဲ့တော့ကျွန်တော်ဒီစိတ်ကိုလောက်ပဲကဲဆိုတော့ဒီဂျုံမင်းပြောတာဟာတနေနေကျွန်တော်ပဲပြီးပြောပြမှာနော်အာကျွန်တော်တို့တော်လန်ရဲ့လောက်တာကခက်ဆက်ဆက်လောက်နေပါပြီအဲ့လိုထိအောင်မင်းတာတော့မရှိသေးဘူးခုမင်းအောင်လိုက်ခဲ့မှာမှနော်ကျွန်တော်တို့တော်လန်ရဲ့လောက်တာကအရန်ကိုအောင်မင်းပြီးမှပြည်သူတွေကလည်းပို့ပြီးတော့ညင်လာတယ်ပေါ့နော်ဆိုတော့ဒီနေ့လည်းအဲ့ဒီအတန်ပက်အတန်တဲ့တပည့်လည်းကိုလည်းအလောင်းပါဝါမီတော့မျောလင့်ပါတယ်ဆိုတော့မြင်းအွန်လိုင်းကထုတ်ခန့်ခြင်းရထုတ်ခန့်ခြင်းစရာပဲဘာလို့လဲဆိုတော့တူလိုင်းရဲ့အတွက်အထောက်အကူအရန်ဖြစ်တယ်မြင်းအွန်လိုင်းပေါ့နော်ခုမြင်းအွန်လိုင်းကလှုပ်လိုက်လို့ခုတူလိုင်းရဲ့တမားတွေလက်နေတွေကလည်းအများကြီးကိုလူပေးနေတာဆိုတော့ကျွန်တော်လည်းထုတ်ခန့်ခြင်းရထုတ်ခန့်ခြင်းစရာပဲဆိုတော့ဒီဟာကတော့ကျွန်တော်ဟာတနေလေပြန်ပြီးပြောပြရဖြစ်ပါတယ်ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်နဲ့ပဲအဆုံးသတ်မယ်ပေါ့နော်အာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးနေကြတဲ့လူတွေကိုအားလုံးကိုကျေးဇူးတင်ပါတယ်